Hey, 깔끔한 너는 뭐라 뽑는 프리미어야 3 in 1 다수 퍼뜩 랭 말랭 I'm new look 프리미어야 3 in 1 You 펑펑펑 비롯해 태태태 비롯 무이 비롯다 커피 수프리미어 မန္တလေးကျောင်းရှိဘက်မှာအများပြည်သူကိုလက်လှူရှာပြုလုပ်နိုင်မှုထားရှိတဲ့ကိုလက်လှူရှာပြုလုပ်တဲ့ပစ္စည်းတွေပေါ်ကိုမစင်တုတ်လိန်သွားတဲ့သူကိုတွေ့ရှိရင်စီပင်သားရကိုအကြောင်းကြားနိုင်တယ်လို့မန္တလေးမြို့တော်ဝန်ဒေါက်တာရဲလွင်ကကြေညာလိုက်ပါတယ်။အဲ့ဒီသူ့ရဲ့ CCTV ရုပ်သံဖိုင်ကိုလည်းမြို့တော်ဝန်ကသူ့ရဲ့ Facebook မှာတင်ထားပါသေးတယ်။ဒါ့ပြင်မစင်တုတ်သွားတဲ့သူကို CCTV ကမှတ်တမ်းတင်ထားတဲ့ပုံတွေကိုလည်းရဲတပ်ဖွဲ့စီဖြန့်ဝေထားတယ်လို့မန္တလေးစီပင်ကော်မတီဝင်ဦးကျော်စန်းမြင့်ကပြောပါတယ်။ဒါအပြင်အမြန်ဖမ်းဆီးရမိဖို့အတွက်စီရင်သားရရဲနဲ့အခြားမျိုးနယ်ကနေမြေကန်ရဲတပ်ဖွဲ့တို့ကလည်းရှာဖွေနေတယ်လို့သိရပါဗျ။ဖြစ်စဉ်ကတော့အောက်တိုဘာလ16ရက်နေ့နနက်3နာရီလောက်ကဖြစ်သွားတယ်လို့သိရပါဗျ။မစင်တွေတုတ်ခံထားတဲ့ပုံတွေဟာလူမှုကွန်ရက်မှာပြန့်နှံ့လာပြီးဒီလိုပြုလုပ်တဲ့သူကိုဝေဖန်ရှုတ်ချတာတွေလည်းရှိခဲ့ပါဗျ။မလီမျိုးတော်ဝင်ရဲ့ Facebook မှာတင်ထားတဲ့ CCTV မှတ်တမ်းမှာတော့ပစိုးနဲ့အင်ကြီးလက်ရှိဝတ်ထားတဲ့အမျိုးသားဟာအထုပ်ထုပ်ကိုတဲလာပြီးစနလန်းဘက်ကနေကျုံအရှိဘက်ကိုလက်လှူရှာပြုလုပ်ဖို့ထားရှိတဲ့ပစ္စည်းတွေနေရာကိုဖျက်ကျော်လာတာကိုတွေ့ရပါတယ်။အဲ့ဒီလူဟာတမင်ရွယ်ချက်ရှိရှိလောက်တာဖြစ်နိုင်တယ်လို့မလီမျိုးတော်ဝင်ကမှတ်ချက်ရေးထားပါသေးတယ်။